မီးကောင်းလားဟေးစစ်သားကောင်းလား ဒီဟိုကလေတောင်မုတ်တွေကဈားတွေကခရွင်တွေကအချိုတွေမို့လားဒီအဲ့ဒါကြီးလည်းမတော်ဘူးချောင်းဆိုးတော့မှဟဟနေလုပ်နေတာအဲ့ဝင်နေတာလားအဲ့ဒီဟိုကလေခရွင်တွေနှုတ်ပြီးမှကျွေးခရွင်လေးနည်းနည်းပါလေချောင်းဆိုးတော့နည်းနည်းပါအစားတော့ပြင်ပြင်ပြချောင်းဆိုးလာရင်ပြောင်းဆိုးတာဝေးသမင်းစားနေရလားအဲ့ဒါလေးသူတောက်လို့ဖြစ်မှာသမင်းစားနေရလားဟေးနှလုံးလေးကိုကြည့်ဦး ခုနကပောက်ပလိုက်တာနည်းနည်းပဲချန်လာတာ နှလုံးလေးကိုကြည့်ဦး သူတောက်တော့တဘူးကုန်မတာမလို့စားလို့နေကြတာ ကြောက်ကြလဲဘာဝယ်စားလဲမသိဘူးဒီလိုမှလို့ကြောင်းအဲ့ဒီကိုလေးကဝယ်စားနေကြဆောက်ဆိုးလာလိုက်ကြောက်တော့အားရရင်လည်းမကြက်တဲ့ကိုကြီးတွေအဲ့ဒါဟိနာအနိုင်ညနိုင်လောက်ဒီပေါ်လေးတက်နေမှာအသက်ရှူလို့ကွာအဲ့လိုလေးသူစားမှလေအဲ့လိုကြွေးသေးတာနို့ဘူးနဲ့ဟောလဲဟောလဲသူစုတ်တာဒီတိုင်းလေးကြွေးမှဇွန်းလေးနဲ့ကုန်းဝိုင်းလားရှိတည်တယ်ရုံမစားတဲ့ကျုံလေး နှုတ်ဘူးနဲ့သူခဏလေးပဲနို့ဘူးနဲ့ဒီတိုင်းလေးကောင်းတယ်နည်းနည်းချင်းပြန်ထွက်အောင်ဖြည်းဖြည်းကြွေးပြန်အန်ထွက်တော်ပြီလားမင်းတော်ပြီလားအမေငါပြောသေးရအစာချီ